စင်ဒရဲလာပုံမြင်သစ်များဖနက်ကလေးတရံကိုဗဟိုပြု၍ရေးဖွဲ့ထားသောအလွန်လှပသိမ်မွေ့သည့်အရှိပုံမြင်ကလေးတစ်ပုဒ်ကိုကျွန်တော်ငယ်စဉ်ကလေးကဆွဲလန်းခဲ့ပါသည်စင်ဒရဲလာပုံမြင်ကလေးဖြစ်ပါသည်ဟန်ဆောင်ဘဝကလေးပေါ်သွားမှဆို၍ကမန်းကရန်ပြေးထွက်ခဲ့ရမှဖနက်ကလေးတစ်ဖက်ပျောက်ကျကျရိတ်ခဲ့ပုံကိုအရှိခံ၍ပုံမြင်စရာကလူတို့၏အတွင်းတရံတွေကမနာလိုမုန်းတိမှုမီးလျံများမေတ္တာတရား၏အလှပများသစ္စာတရား၏ခိုင်မာမှုကြောက်ဆောင်များဖွဲ့စည်းတစားဆင်အပ်သောအခါမယိုးနိုင်သည့်အိယာဝင်ပုံမြင်ကလေးအဖြစ်ယနေ့တိုင်ခိုင်မြဲစွာမက်နေရဆဲဖြစ်ပါသည်ကျွန်တော်ကပြတ်သွားသောသို့မဟုတ်ပျောက်သွားသောဖက်နှက်ကလေးများကိုစိတ်ဝင်စားပါသည်ခေတ်ပေါ်ရုပ်ရှင်တွေဗီဒီယိုတွေထဲမှာလည်းဒီလိုဇက်လန်းတွေတွေ့ဖူးမြင်ဖူးနေပါသည်ဥပမာမင်းသားနဲ့မင်းသမီးလမ်းလျှောက်လာကြမင်းသမီးကဖက်နှက်ပြတ်သွားစိတ်ညစ်နေတော့မင်းသားကရောက်လာဘာကူညီရမလဲမေးသူ့ယောက်ျားကြီးဖက်နှက်ကြီးကိုအတင်းချွတ်ပေးခဲ့မင်းသမီးကကျေးဇူးတင်ဘာညာကွိကွာတွေဖြစ်ကုန်ကြပြတ်သွားသောဖက်နှက်ကလေးများဒါမှမဟုတ်ပျောက်သွားသောဖက်နှက်ကလေးများကပေးခဲ့သောရတပုံမြင်တွေကျွန်တော်တငယ်ချင်းများအကြားမှာရှိတတ်ကြပါသည်ကျွန်တော်တခုတ်တရလိုက်လံစုဆောင်းသောအခါသူတို့နှင့်ပတ်သက်သည်တို့ကိုနားထောင်လာရပါသည်နင်ဖက်နှက်ပြောက်ဘူးသလားဘာတွေဖြစ်တယ်လဲဟင်ဟုတငယ်ချင်းအိမ်တော်တဲမှတယောက်ကိုမေးသောအခါသူကကျွန်တော်ကိုပြူးပြူးပြဲပြဲကြည့်ရင်ဖက်နှက်ဆိုတာပျောက်စရာပစ္စည်းလားဟဲ့အခုခေတ်ဖက်နှက်တရံကိုဘယ်သေးမှတ်လို့လဲလူကြီးစီးဖို့ဖယ်ထားအောင်ငါသား3တန်းကောင်အတွက်မန္တလေးတရေဖက်နှက်တရံ350တဲ့ဝယ်ပေးဖို့ငါ4-5ရက်လောက်စဉ်းစားခဲ့ရတယ်သိလားငါကောင်ကိုလည်းမှားထားရတယ်ဘောလုံးကန်လို့များဖက်နှက်ချွတ်ထားရင်မပြောက်စေနဲ့ပျောက်ရင်ရှီတုံးလုံးနဲ့နေရမယ်ထပ်ဝယ်မပေးဘူးလေကုံစင်းတို့ဤဖိညက်ညင်ပယ်မှုကြောင့်ပိတ်ချက်ရေးနေသောတငယ်ချင်းမ၏စကားတွေကကျွန်တော်ကိုကြမ်းချစွာထိုးနှက်ခဲ့ပြီးခါတီးသောရတာကိုသာပေးဆွမ်းခဲ့ပါသည်မြေကြီးနှင့်ရှေ့တောက်အောက်မှကြားခံပစ္စည်းအဖြစ်တည်ရှိခဲ့သည်မှာနှစ်ပေါင်းကြာခဲ့ပြီဖြစ်သောဖက်နှက်ကိုသူမကတော့ရိုသေစွာထိမ့်သိမ်းဆောင်ရှောက်သူဖြစ်ပါသည်သူမ၏ရာဇဝင်တွင်ဖက်နှက်မပြောက်သို့မဟုတ်လူကြားထဲတွင်မပြတ်ခဲ့ဘူးပါ1980ပြည့်နှစ်လွန်များကရန်ကုန်မြို့တော်၏ဗရာဏကျသောယုံကြည်တယုံတွင်စတိုင်ကြကြအရာရှိအပြိုကြီးမမဖြစ်ခဲ့သောတငယ်ချင်းမတယောက်ကတော့သူ့အကြောင်းကိုဒီလိုပြန်ပြောပြခဲ့ပါသည်အလောလှုပ်ရှုပ်နေသောစနေနေ့တစ်နေ့စနေနေ့မှာသူတို့ကအိုဘာတိုင်းဆင်းရသည်သူမသည်အရာရှိအဝတ်စုံဖြင့်ဖရင်ရှိုးစရုံတစ်ခွပန်းအင်ကြီးလက်ရှိလက်ဖမိုးအထိဒရင်လုံးကြီးရဲရဲနီသောနှက်ခမ်းဆလင်ပတ်အိနေကာမျက်မှန်တို့ဖြင့်ရှိုးအပြည့်ပြီးကစူးလီဖျားလန်ယုံမှနေ၍ဘိုးချုပ်စည်းသို့လာခဲ့၏ထုံးစံတိုင်းသူမ၏ဝန်ထမ်းများကိုတော့ဖုံးလာလင်အစည်းအဝေးတက်နေတယ်လို့ပြောလိုက်ဟုမှားခဲ့ပြီးစနေဘိုးချုပ်စည်း၏စုံလင်လှပသောအယောင်သွေးများ၏ဖန်ဆာခြင်းကိုနှိမ့်ချိုက်စွာခံယူရန်ခက်တွက်တွက်လှမ်းလာခဲ့ပါသည်ဝန်ထမ်းပီပီဘာမှလည်းဖြစ်ဖြစ်မြောက်မြောက်ဝယ်နိုင်တာမဟုတ်ဘဲနှင့်ဘိုးချုပ်စည်းမှမပက်ရလင်သူမကခေါင်းကိုက်တတ်ပါသည်ရုံးကထွက်လို့မှမကြမီသူမနောက်ကိုအမျိုးသားတစ်ယောက်ကကပ်ပါလာတော့သည်နေကမျက်မှန်အောက်ကမျက်လုံးများကိုတောင်းကဲ့ကြည့်ရင်အဲ့ဒီကောင်ကိုပညာပေးရန်အနော်ရထာလန်းနှင့်ရွှေပုံသာလန်းကြောင့်မီးပွိုင်မှာမီးနီနေစဉ်ရှည်လန်းကျဲနှင့်အပြေးဖြတ်ကူးမိလို့လားမသိရွှေပုံသာလန်းပလက်ဖောင်းပေါ်ရောက်သည်နှင့်ဖက်နှက်တစ်ဖက်ကဖြက်ခနဲပြတ်သွားပါတော့သည်ဖယားကြီးသူမဘာလုပ်ရမလဲချွေးတွေပြန်လာသည်ဖက်နှက်ကလေးကိုမေးစီရင်ဘိုးချုပ်စေးထိတရွတ်သွားရမလားမဖြစ်နိုင်ပါရွှေပုံသာလန်းတစ်လျှောက်ကလူတွေကကလေးမနဲ့ရုပ်ကလေးလှတာပါတာနဲ့ရှစ်တစ်ဖက်ဆွဲနေရှာတယ်လို့အထင်မခံနိုင်ပါကူပါကဲပါပြရခက်ရအောင်ကလည်းအဖော်ကမပါမိန်းကလေးတယောက်ဖက်နှက်ပြက်ရတာရှက်စရာလဲကောင်းအတော်ကွာကြတဲ့ကိစ္စလည်းဖြစ်ပါသည်ပြုံးစီဝိုင်းကြီးသည့်တန်းကြောင့်အသက်ရှူတွေမားနိုင်သည်မထီတထိများဆလဲစိတ်ကိုရန်ဖြစ်နိုင်သည်အနေရခက်ခက်နှင့်နောက်ကိုလှည့်ကြည့်တော့ဟိုပုတ်ကိုကလည်းမီးစိမ်းသွား၍ဒီဘက်ကိုကူးလာပြီးသူမအခက်ခဲဖြစ်နေတာကိုလည်းချက်ချင်းရိမ့်မိသွားပုံနှင့်မတ်တက်ရက်ကသူမကိုအကဲခံနေပြီးသူမဘာလို့ရမလဲဆုံးဖြတ်ရတော့မည်ဗီဇစိတ်ကပေးသောကိုကြီးကွေသေးတက်တီဖြင့်ခက်ညံ့ညံ့မိမတယောက်မဟုတ်သောသူမသည်အမြန်ဆုံးဖြတ်ချက်ချပြီးပြက်နေသည့်ဖက်နှက်တစ်ဖက်ကိုရီးမြောင်းနဲ့ကန်ချလိုက်သည်အကောင့်တစ်ဖက်ကိုလည်းတွားရော့ဟဲဟုရေရွတ်ပြီးထက်ကန်ချလိုက်သည်သူမ၏အပြုမူကိုအဆအဆုံးစောင့်ကြည့်နေသည့်ပုဂ္ဂိုလ်သည်ပါဇက်ကတစ်ခုခုကိုခတ်တိုးရေရွတ်လိုက်ပြီးကိုကိုညွတ်လိုက်ကညာဘက်မျက်ခုံးကိုညာလက်ဖျားနှင့်ဖိကက်အလေးပြုပြီးသူမကိုအယိုသေးပေးကနောက်သို့လှည့်၍အောင်မြင်စွာဆုတ်ခွာသွားလေသည်သူမ၏ရဲရင်မှုအောက်မှာသူမကိုအရှုံးပေးသွားသည့်ယောက်ျားတစ်ယောက်၏နောက်ကျောကိုကျင်းတဲ့နှစ်သိမ့်စွာကြည်ကြံခဲ့ရင်သူမသည်အိမ်တရေမပြတ်ဖက်နှက်မပါရှေပလာဖြင့်ဘိုးချုပ်စေးဘက်သို့အခက်တီတီဆက်လျှောက်သွားခဲ့လေသည်သူမဖက်နှက်မပါတာကိုဘယ်သူမှဂရုမပြုမိကြပါသူမ၏ဖက်နှက်ပုံမြင်ကလေးမှာရဲရင်ချင်းရသလိုပေးဆန်းနိုင်၍ကျွန်တော်နှစ်သက်သဘောကျခဲ့မိသည်ရဲဟာဟာနှင့်ပြန်ပြောနေသောသူမ၏မျက်လုံးကလေးများမှလည်းတက်တိသွေးဖြင့်တောက်လက်နေကြလေသည်
ကျွန်တော်ကိုပင်သူမ၏နေရာမှာဆိုရင်သူမလိုဆုံးဖြတ်ရဲပါမလားမသိလောကကြီးမှာကိုယ်စိတ်လုံးကြုံမှုရှိနေရင်ဘသူမှကိုယ့်ကိုထိပါလို့မရပါဘူးဟာဟုအဆုံးသတ်လိုက်သည့်သူမ၏စကားကလေးကိုကျွန်တော်ကနေထိမှတ်မှတ်သားသားရှိနေမိခဲ့လေသည်အဲ့ဒီရက်ပိုင်းနှင့်တပတ်ခန့်ကွာခြားပြီးတော့အခါသူမနှင့်ကျွန်တော်တို့နှစ်ယောက်ရွှေတကုံဖျားပေါ်ကရဟန်းခံအလှပွဲတစ်ခုကိုတက်ရောက်ခဲ့ကြပါသည်ရဟန်းခံသူကစူပါစတာဇက်မင်းသားညီနောင်နှစ်ယောက်ဖြစ်၍လာကြည့်သည့်ပရိသတ်တွေကဇက်အမှုပညာနယ်ကကြီးဖြစ်လေသည်လူရှင်တော်တွေမင်းသမီးတွေကန်ထရိုက်တွေတယုံယုံနှင့်တပြောတပါပရိသတ်များတော့တစောင်းရှိမှဖက်နှက်ပုံကြီးကဟီးနေသည်ပထမပိုင်းတော့လက်မှတ်နှင့်အခံသေးသည်နောက်ပိုင်းတော့လူများလွန်း၍စောင့်နေလူလည်းပဲပြေးတယ်လည်းမသိကျွန်တော်တို့နှစ်ယောက်နဲ့လူရှင်တော်ကြီးတယောက်ဖက်နှက်ပုံပြီးနောက်မှာစကားကောင်းနေစဉ်ကန်ထရိုက်တာတယောက်ကရှုံမဲမဲနဲ့အနားကိုရောက်လာသည်ဆရာတို့ကျွန်တော်ဖက်နှက်ကလေးများတွေးမိသလားလို့ဖះကြီးကျွန်တော်တို့ကဖက်နှက်ဆောင်မှမဟုတ်ပဲဘာဖြစ်နေလို့လဲလူရှင်တော်ကြီးကဝင်မေးတော့ကျွန်တော်ဖက်နှက်ပျောက်သွားလို့ဘလို့လုပ်ရမလဲမသိဘူးဟုရွှေတွေစီးကြနေသည့်ကန်ထရိုက်တာကြီးကဖြေလေသည်တငယ်ချင်းမလေးကလည်းတဟင်းဟင်းရင်ရင်သူမရွှေပုံသာလမ်းမှာဖက်နှက်ပြက်သည့်ကိစ္စကိုပြောပြတော့ဟာဆရာမသာသွားရဲမယ်ကျွန်တော်ကတော့ရှီဗလာနဲ့လျှောက်သွားဖို့ရစင်းတော်မစင်းစားရဲပါဗျာပြီးတော့ဆရာမကဘလော့တစ်ခုတည်းလျှောက်ရတာကျွန်တော်ကတန်လင်းထိသွားရမှာဟိုတုံတုံလို့လို့ပြောလေသည်ပြဿနာကိုဝင်ဖြေရှင်းပေးလိုက်သူကလူရှင်တော်ကြီးဖြစ်လေသည်သူကရုတ်တရက်ဖက်နှက်ပုံတွေကကြုံရယောက်ျားစီဖက်နှက်တရံကိုကောက်ယူလိုက်ပြီးကန်ထရိုက်ကြီးလက်ထဲထိုးထည့်ပေးလိုက်သည်ကဲလစ်ပေတော့ဆရာဟုပြောတော့ကန်ထရိုက်ကြီးကအသက်ရှူမနေသည့်ပုံစံနဲ့ဖြစ်ပါမလားဟုထစ်ထစ်ငေါငေါပြောလေသည်ဖြစ်ပါတယ်သွားစမ်းပါနောက်ဆုံးကြံတဲ့ကောင်ခံပေါ့ရေတို့ဖြည့်ရှင်းကြီးကိုရက်ဆက်ဆက်အသုံးပြုလိုက်သည့်လူရှင်တော်ကြီး၏အတန်ကြောင့်ကန်ထရိုက်တာကြီးမှာဖက်နှက်ကိုကိုင်ရင်ပြေးထွက်သွားလေသည်။ဇောင်းတန်းတစ်လျှောက်ကျုံးမလုံးမဲ့အတင်းပြေးသွားသည့်ကန်ထရိုက်တာကြီးကိုငေးကြည့်ရင်ကျွန်တော်တို့နှစ်ယောက်မှာပွဲကြည့်သူတက်တက်ဖြစ်ခဲ့ရလေသည်။သူမ၏ကန့်ကွက်သည့်လေတံကတိုးတိုးကလေးဖြစ်သည်။အရာရာကိုကြုံသလိုဖြည့်ရှင်းတတ်သည့်လူရှင်တော်ကြီးကတော့တဟားဟားရေမောရင်ကြံရစ်ခဲ့ပြီးသူတို့ကတော့ဖြစ်သမျှကိုဟာတာရွှေတော်ကကြည့်တတ်ကြသူကြီးပဲကိုသူ့အတွက်ပြန်ပြောပွဲကြစရာဟာတာပုံမြင်ကလေးတစ်ပုဒ်ကိုပျောက်သွားသည့်ဖက်နှက်ကလေးတရံကပေးသွားသည်ဟုထင်လိမ့်မည်လားကျွန်တော်အတွက်ကောမှတ်တမ်းတင်စရာဤပုံမြင်ကလေးကဟာတာရတရားကောတကယ်မြောက်ရဲ့လားခူလူဖြစ်စရာအတွေးတွေနဲ့ကျွန်တော်ရစ်ပတ်လုံးထွေးကြံရစ်ခဲ့ပါသည်အဲ့ဒီအကြောင်းကိုကျွန်တော်ပြန်ပြောပြမိတော့အမြဲတမ်းငေးမောတွေးတောနေတတ်သည့်တငယ်ချင်းတယောက်ကခတ်တိုးတိုးကြိမ်ဆဲလေသည်ဖော်ကွာဝေးလူပြိုကြီးတယောက်ပြီးပဆောင်မှာမရွှတ်တန်းခဲထားသည့်စစ်လိတ်တိုကလေးကိုရွှတ်ရင်းဖက်နှက်ပြောက်တာရေးစရာမှတ်နေလားငိုစရာဟဟုမှတ်ချက်ချလေသည်ပြီးတော့သူ၏ငိုစရာပုံမြင်ကလေးကိုခတ်တိုးတိုးစပြောလေသည်ငါမှတငယ်ချင်းကဗျာဆရာတယောက်ရှိခဲ့တယ်ဘရင်အောင်ဖောင်ပြက်စိတ်တဲ့နဲ့ရန်ကုန်ဆင်းလာခဲ့တာဖောင်သာပြက်ပြီးရေစုံမျောသွားခဲ့တယ်လူကတော့အောင်ပွဲမရပဲမြောင်းနဲ့ရောက်သွားရောဆိုပါတော့ကွာနေ့မှာကွန်းရပန်းကလေးနဲ့လဲအောင်ညကြတော့ဖះတစောင်းတစ်ခုမှအိပ်ရတာပေါ့မိမရှိသည့်စစ်လိတ်တူကိုမရမကဖွာနေသည်ပုံမြင်ထဲမှာစီးမျောနေသည့်ကျွန်တော်ကစကားအပြတ်မခံနိုင်၍မိချစ်ရှိပြီးသူ့စီလက်ကိုမိထုတ်ပေးလိုက်မှစကားဆက်လေသည်စားစရာနေစရာမရှိဒုက္ခရောက်ရတဲ့ထဲရှိစုမဲစုဖက်နှက်ကလေးတရံကိုလူခိုးခံလိုက်ရတယ်တဏီကုံရှိတိုအောင်နေပူမိုးရွာမရှောင်လမ်းလျှောက်နေရတဲ့လူတယောက်အတွက်ဖက်နှက်ကရတနာတစ်ပါးပဲလေဝမ်းလဲပလက်နဲ့အကြာကြီးငေးငိုင်နေခဲ့ပြီးမှသူဒေါသတအားဖြစ်လာတယ်သူ့လိုပဲအိုးအိမ်မရှိတစောင်းထဲမှာအိတ်နေတဲ့ကောင်လေးစီကကြုံရဖက်နှက်တရံကိုပြန်ခိုးမယ်ဆိုပြီးလိုက်ရှာတယ်တဲ့တွေ့တယ်အိတ်နေတဲ့လူတွေစီကအလွယ်တကူယူလို့လည်းရပါတယ်ဒါပေမဲ့ငါတငယ်ချင်းကမယူခဲ့ဘူးလေဘာဖြစ်လို့လဲကိုချင်းစာစိတ်ပေါ့ကွာခံစားတတ်တဲ့အသေးနှလုံးအရင်ခံပြီးလူပီသားစွာစဉ်းစားတတ်တဲ့စိတ်ပေါ့ဖဏမရှိလို့သူဒုက္ခရရတယ်လို့သူများဒုက္ခမရောက်ပါစေနဲ့ဆိုတဲ့စာနာစိတ်ပေါ့သူများဖက်နှက်ကိုခိုးခဲ့လို့စွန့်ထင်းသွားတဲ့စိတ်ဖြူစင်မှုကိုဘာနဲ့ဖုတ်ချော်ရမှာလဲတကူအဖြစ်ဘာမှမရှိပေမဲ့အညစ်အစွန်းမခံနိုင်တဲ့စိတ်လူတိုင်းရဲ့မျက်နှာကိုရဲရင်စာမော့ကြည့်ခြင်းတဲ့စိတ်ရင်အားပေါ့ဟာဖက်နှက်တရံဘယ်တော့မှသူပြန်ဝင်နိုင်မလဲမသိဘူးနော်သူတို့လူမျိုးတွေကတစ်သက်လုံးဖက်နှက်ဝယ်မစည်းနိုင်လို့ရှီဖွားတွေအက်ကွဲပါစေစိတ်တဲ့အရာတော့ကွဲအပ်ခံမဲ့လူတွေမဟုတ်ဘူးနောက်ဆုံးမှတ်ချက်ပေးပြီးစစ်လိတ်တို့နဲ့ပြန်ငိုင်သွားသောတငယ်ချင်းကိုကြည့်ရင်သူ့ပုံမြင်တဲ့ကကြပြစရာကိုကျွန်တော်စိတ်ကူးထဲမှာပုံဖော်ကြည့်မိသည်ကျွန်တော်ဤမှတ်တမ်းအတွင်း၌စာနာမှုပြည့်ဝစွာကဘာမီကိုအလှဆင်ခဲ့သည့်ကြပြစရာသည်ဝင်းပါကြည်လင်သောအလင်းရောင်စင်တန်းတစ်ခုဖြစ်ခဲ့သည်မကြသေးမီကာလများကကျွန်တော်သည်အလှတစ်ခုကိုတွားရောက်ခဲ့သည်အလှကကျွေးသည့်ဝတ်သားဟင်းလေးပဲနဲ့ဘူးတီကျော်တို့၏ဆွဲဆောင်မှုဖြင့်အစောကြီးထမင်းစားခဲ့ပြီးတော့ကျွန်တော်သည်ထမင်းယုံကအထွက်တွင်ရွှေပုံသာလမ်းမှာဖက်နှက်ပြက်ခဲ့သည့်တငယ်ချင်းမကလေးကိုသူ့တငယ်ချင်းတွေတအုပ်တမကြီးနှင့်ထမင်းယုံနဲ့ဝင်လာတာကိုတွေ့ရသည်
ဟဲ့နင်စားပြီးပြီလားဟူသူမကနှုတ်ဆက်သည်စားပြီးပြီနင်ခုမှစားမလားမဟုတ်ဘူးငါစားပြီးပြီဟာမက်ခိုင်မက်ဆွေတို့ရှစ်လိုင်းခိုင်မာလာတို့ကအခုမှရောက်လာတာနဲ့သူတို့ကိုလိုက်ပို့တာကျွန်တော်နဲ့နှုတ်ဆက်ပြီးသူမထမင်းယုံသို့ဝင်သွားလေသည်ကျွန်တော်နဲ့ကျွန်တော်၏တငယ်ချင်းများကထမင်းယုံနာကစကဝါပင်ရိပ်မှထိုင်ရင်းစကားပြောနေစဉ်ကျွန်တော်တငယ်ချင်းမလေးထမင်းယုံတွေကပြန်ထွက်လာတာတွေ့သည်ဖနက်ကိုကတော့ကမျိုးစီရင်ကျွန်တော်ကိုလက်ပြနှုတ်ဆက်ပြီးအလူပွဲလာပရိသတ်တွေကြားမှာတိုးဝင်ပြောက်ကဲသွားခဲ့လေသည်ကျွန်တော်တို့ဘလောက်ကြာအောင်စကားပြောနေကြမိတယ်မသိပူညံတူညံအတန်ဒီကြာရ၍လှည့်ကြည့်မိတော့စောစောကမက်ခိုင်မက်ဆွေတို့အုပ်စုဘာတွေဖြစ်နေကြတာလဲဟင်မက်ဆွေဖနက်ကလေးမရှိတော့ဘူးတိတိကျကျချပါအောင်ဟာဟုတ်ရဲ့လားဟုတ်တယ်ဟာအတိချာကိုမရှိတော့တာအတန်တွေရတော့ဖနက်ပြောင်းနေကြပြီကျွန်တော်စိတ်ဝင်စားစားဖြင့်မက်ဆွေတို့နာကိုထလာခဲ့သည်ဖနက်ပြောက်သောမက်ဆွေကအေးအေးဆေးဆေးအိမ်ဒီမပြတ်ရှိနေပေမဲ့ရှစ်လိုင်းနှင့်ခိုင်မာလာတို့ကတိုင်းပြည်ပြတ်တော်မူအတိုင်းပြရာခန့်နေကြသည်မခိုင်ကမျက်နှာပြက်ပြက်နှင့်တောင်ကြီးမြောက်ကြီးရှိနေစေကျွန်တော်ဘလို့မှမျောလင့်မထားသည့်မှတ်ချက်တစ်ခုပေးလိုက်သူကရှစ်လိုင်းဖြစ်လေသည်မက်ဆွေနင့်ဖနက်ဟိုမျိုးသမီးစီးသွားတာနေမှာဟုတ်တယ်သူရင်ဆုံးပြန်သွားတာသူစီးသွားတာနေမှာခိုင်မာလာကလည်းရှစ်လိုင်း၏စကားကိုတန်ရောင်လိုက်၍ထောက်ခံလေသည်မက်ဆွေနှင့်မခိုင်ကကြောင်ငီးနေစေထောင်းကနေဒေါသဖြစ်သွားသူကကျွန်တော်ဖြစ်လေသည်တေချာစွာသိရှိသောအချက်လက်မဟုတ်ဘဲနှင့်လူတစ်ယောက်ကိုထင်ကြီးနှင့်ဆွဆွဲဝင်သောထိုမိန်းမနှစ်ယောက်၏ပတ်ဆက်သောနှုတ်ထွက်စကားများကိုယွန်ရှာဆက်ဆုပ်စွာဖြင့်နေပါဦးဒီထမင်းယုံတဲ့အထိအဲ့ဒီကောင်မလေးသူ့ဖက်နဲ့သူစီးလာခဲ့တာမင်းတို့အတူလာကြတာမဟုတ်လားဒီနားမှာဆုရှုထားခဲ့ကြတာသူယူသွားတာမက်ဆွေဖက်နဲ့ပါလို့ဆိုရအောင်သူကဒီနေရာကိုဖက်နဲ့မပါပဲလာခဲ့လို့လားကျွန်တော်မိကွန်းတို့သူတို့မဖြစ်နိုင်အိုးအင်းနဲ့ရောင်ဝါးနေကြပြီးမှအိုးသူကအရင်ထွက်တော့သူ့ဖက်နဲ့ခိုးခံရလို့မရှိတာနဲ့မက်ဆွေရဲ့ဖက်နဲ့ကိုကောက်စီးသွားတာနေမှာပေါ့ရှစ်လိုင်းစကားကိုကျွန်တော်ရေမောလိုက်သည်မင်းစကားကဖြစ်နိုင်ခြေတွေခက်မှန်းခြေတွေနဲ့ပါလားသူ့ဖက်နဲ့ခိုးခံရလို့သူကမက်ဆွေဖက်နဲ့ကိုပြန်ခိုးသွားရလို့မင်းယူဆတာကအမှန်ပေါ့ဟုတ်လားဒါဖြစ်ရင်မက်ဆွေဖက်နဲ့ကခိုးခံရတာတေချာဖြစ်ပြီးသူကသူ့ဖက်နဲ့သူစီးသွားတာကောမဖြစ်နိုင်ဘူးလားဒီခါတော့ရှစ်လိုင်းနဲ့ခိုင်မာလာတို့စင်ကြီးမတက်နိုင်ကြပါမျက်စောင်းတစ်ချက်ကိုသာကျွန်တော်နားမှာရှန်ထားခဲ့ပြီးအလူပွဲလာလူအုပ်ကြားမှာကျွန်တော်တငယ်ချင်းမလေးကိုရှာမြူးဆိုပါထွက်ခွာသွားကြလေသည်ကျွန်တော်ကတော့တငယ်ချင်းမကိုတွေ့ပါစေဟုဆုတောင်းမိသည်ကျွန်တော်တငယ်ချင်းမလေးကလေးသည်သူ၏ရှေ့တော့ကလေးများအဆက်မကွဲရေးတိတ်ခါမကြရေးအတွက်သူများ၏ရှေ့တော့အောက်မှအဆက်နှင့်တိတ်ခါကိုမြည်သည့်အခါမှခိုးယူမည်မဟုတ်ကြောင်းကျွန်တော်အသေးချာသိ၍ဖြစ်ပါသည်ဒါပေမဲ့အတူလာသူတငယ်ချင်းမနှစ်ယောက်၏နောက်ကျောဓာနှင့်ထိုးသည့်စကလုံးများ၏ဆွဆွဲမှုအောက်တွင်တော့သူမ၏အချက်နှင့်တိတ်ခါသည်ဘာမှရစရာမရှိတော့ပေရက်ဆက်သောနှကန်းတွန့်မဲ့ရိုင်းပြသောစကလုံးများကိုသူမမကြားသည်ကတော်ပေသေးသည်ဟုကျွန်တော်တွေးထင်မိလေသည်ဒါကလည်းကျွန်တော်အထင်သာဖြစ်လေသည်ရွှေပုံသာလမ်းလိုနေရာမျိုးမှာပင်ဖက်နှက်မပါပဲရဲရင်စာ၆ဝင်သောတက်တိရှင်မိန်းကလေးတဦးသည်ဖက်နှက်မပါ၆၍ဘာမျှမထူးခြားသည့်ဖုန်ကြီးကျောင်းဝင်းအတွင်းမှာဖက်နှက်ခိုးယူပါသည်ဟုဆွဆွဲခံရကြောင်းကြားသည်လင်စိတ်ဆိုးရမိအစားရည်စရာဟာတာပြက်လုံးတစ်ခုပမာအူလိုက်တဲလိုက်ရီမောပြမိလားမဆိုနိုင်ပေနင်းကလည်းဟာတငယ်ချင်းချင်းတွေပဲစိတ်ဆိုးမနေပါနဲ့တော့မဆွေကကျွန်တော်ကိုတောင်းပန်သည်စိတ်မဆိုးပါဘူးဟာပြစ်စလက်ကမှတ်ချက်ပေးတတ်တဲ့ဟိုမိန်းမနှစ်ယောက်ကိုပဲငါအံ့ဩလုံးလို့ပါဖက်နှက်တကယ်ပြောက်သည့်မဆွေကကြည်လင်စာရင်မောနိုင်ပြီးမက်ခိုင်ကဟိုကြည့်တီချင်းနဲ့မျက်နှာကလေးငယ်နေကဟိုနှစ်ယောက်ကတော့အုံနောက်တွေရွှွှ၍စိတ်အစဉ်တွေမှားရင်တိမ်းဆောင်းနေကြပြီးကျွန်တော်ကဒေါသတွေဖြစ်နေခဲ့သည်တကယ်ဆွဆွဲခံရသည့်ကာယကံရှင်ကျွန်တော်တငယ်ချင်းမလေးကတော့ဘယ်နေရာမှာတငယ်ချင်းတွေနဲ့သူ့ဝတိအတိုင်းလွတ်လပ်ပေါ်ပါစွာရီမောနေလိုက်မိလဲကျွန်တော်မသိပါတေးကြတာတစ်ခုကတော့သူ့ရှက်တော့မှာမက်ဆွေဤဖက်နှက်မဟုတ်သည့်သူ့ကိုယ်ပိုင်ဖက်နှက်ကလေးတရံကိုစီးထားလျက်ရှိမိဟုကျွန်တော်ယုံကြည်ပါသည်ဖက်နှက်ပုံမြင်ကလေးတွေကိုစိတ်ဝင်စားတာရတာချဖွေပြီးမှတ်တမ်းတင်တတ်သည့်ကျွန်တော်ဤစည်ရင်းတွင်တော့ခဏကြုံတွေ့ရသည့်ကိစ္စရက်ကိုထင်ကြီးနှင့်မန်းစားကလူတစ်ယောက်၏ဂုဏ်သိက္ခာကိုပေါ်ဆသည့်နှုတ်ထွက်စကားတွေနှင့်ရစရာမရှိအောင်တိမ်ပြင်းစေခဲ့သည့်ပုံမြင်ကလေးကိုတော့ထဲ့သွင်းရေးမှတ်ရှင်စိတ်မရှိဘဲရှန်လက်ခဲ့ရတော့မည်ဖြစ်ပါကြောင်းရင်ရင်နုမန္တလေး